နိုင်ငံအနှံ့လှည့်လည်ဈေးရောင်းချသူနှစ်ဦးညှဉ်းပန်းနှိပ်စက်တပ်ဖြတ်ခံရတာအေအေလက်ချက်လို့တပ်မတော်ကထုတ်ပြန်ပြီးအေအေဘက်ကတော့ညှင်းဆိုလိုက်ပါတယ်။စကိုင်းတိုင်းဒေသကြီးရွှေဘိုခရိုင်ရေဦးမြို့နယ်ပုံနဂါကျေးရွာနေအသက်22နှစ်အရွယ်မောင်ရစာထွန်းနဲ့ဦးစိုးနိုင်ခေါ်ကိုရင်ကြီးတို့နှစ်ဦးဟာပြီးခဲ့တဲ့နှစ်ဖေဖော်ဝါရီလ19ရက်နေ့မှာရခိုင်ပြည်နယ်မရဦးမြို့နယ်ကိုဈေးသွားရောင်းရကနေပျောက်ဆုံးခဲ့ပြီးသူတို့နှစ်ဦးကိုအသက်ခံခဲ့ရတဲ့ဗီဒီယိုဖိုင်အွန်လိုင်းမှာပြန့်နှံ့ခဲ့ပါတယ်။တမရော်သတင်းမှန်ပြန်ကြားရေးအဖွဲ့အတွင်းမှူးဗိုလ်မှူးချုပ်ဇော်မင်းထွန်းကဒီဈေးရောင်းချသူနှစ်ဦးအသက်ခံရတာလဲ AA ရဲ့လက်ချက်ပါပဲ။ဒီကနေ့အထိ AA ကတပ်ဖြတ်ခဲ့တဲ့ပြည်သူ29ဦးရှိပြီးသူတို့ထောင်ထားတဲ့မိုင်းနှင်းမိပြီးတေဆုံးခဲ့တဲ့အရက်သား11ဦးဒဏ်ရာရသူ26ဦးရှိတယ်လို့ပြောပါတယ်။ AA ဘက်ကတော့ရေဦးမြို့နယ်ပုံနဂါကျေးရွာနေသူနှစ်ဦးအသက်ခံရတဲ့ဖြစ်စဉ်ဟာ AA နဲ့မသက်ဆိုင်ဘူးလို့ညင်းဆိုထားပါတယ်ရှင်။ရခိုင်ပြည်နယ်အမ်းမြို့နယ်မှာကယ်ဆယ်ရေးစခန်းတွေဖွင့်လှစ်ခွင့်မပြုတာကြောင့်စစ်ဘေးရှောင်ပြည်သူတွေအတွက်နေထိုင်စားတောက်ရေးအခက်အခဲကြုံနေရတယ်လို့ဒေသခံတွေကပြောပါတယ်။ဇန်နဝါရီလအတွင်းတပ်မတော်နဲ့ရခိုင်တပ်မတော်တို့တိုက်ပွဲပြင်းထန်စွာဖြစ်ခဲ့ပြီးနောက်အမ်းမြို့ပေါ်ကိုထွက်ပြေးတိမ်းရှောင်လာကြတဲ့စစ်ဘေးရှောင်တွေအတွက်ကယ်ဆယ်ရေးစခန်းတွေဖွင့်လှစ်ခွင့်မပြုတာကြောင့်လက်ရှိချိန်မှာတော့နီးစပ်ရာဆွေမျိုးတွေနဲ့ဖုံးတော်ကြီးကျောင်းတွေမှာဖြစ်တယ်လို့နေထိုင်ကြရတယ်။အခက်အခဲတွေကြုံနေရတယ်လို့ကူညီပေးနေတဲ့အမ်းမြို့နယ်ဒေသခံတူဦးကပြောပါတယ်။အစိုးရကကယ်ဆယ်ရေးစခန်းတရားဝင်ဖွင့်ခွင့်မပြုတဲ့အတွက်အလှူရှင်တွေလည်းမရှိဘူးလို့ဆိုပါတယ်။အမ်းမြို့နယ်အတွင်းကျေးရွာ10ခုကစစ်ဘေးရှောင်ပြည်သူ400ဝန်းကျင်ရှိပြီးအဲ့ဒီထဲက130ကျော်ဟာကျောင်းသားတွေဖြစ်တာကြောင့်စာမျိုးပွဲဖြေဖို့ရပ်ပိုင်းမဲ့လိုတဲ့အတွက်ပညာရေးနှောင့်နှေးသွားမှာကိုမိသားစုတွေအနေနဲ့စိုးရိမ်နေကြပါတယ်။အမ်းမြို့နယ်အတွင်းမှာစစ်ဘေးရှောင်ကယ်ဆယ်ရေးစခန်းဖွင့်လှစ်မှုမရှိတာဟာအမ်းမြို့နယ်တွင်တိုက်ပွဲဖြစ်ပွားနေတာမရှိသလိုအမ်းမြို့ကိုရောက်ရှိနေသူတွေအနေနဲ့လည်းမိသားစုဝင်တွေနဲ့ဆွေမျိုးတွေနေအိမ်ရှိတာကြောင့်လာရောက်နေထိုင်ကြတာဖြစ်တယ်လို့အမ်းမြို့နယ်အုပ်ချုပ်ရေးမှူးဦးကကိုမြတ်ကပြောပါတယ်ရှင်။ပဲခူးတိုင်းဖြူမြို့နယ်ညောင်မင်းသားစက်မှုလျာစိုက်ကွင်းနဲ့လမ်းဦးစီးပိုင်မြေနေရာတွေမှာကျူးကျော်ဆောက်လုပ်နေတဲ့အိမ်တွေကိုဇန်နဝါရီ16ရက်မနက်ပိုင်းကစတင်ပြီးဖယ်ရှားရှင်းလင်းခဲ့ပါတယ်။အဲ့ဒီလိုဖယ်ရှားရှင်းလင်းမှုကိုတိုင်းအစိုးရအဖွဲ့ရဲ့ညွှန်ကြားချက်နဲ့လှုပ်ဆောင်ခဲ့တာဖြစ်တယ်လို့မြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနတာဝန်ရှိသူတဦးကပြောပါရယ်ဖယ်ရှားရှင်းလင်းမှုကိုလမ်းဦးစီးဌာနနဲ့စက်မှုလျာဌာနကဝန်ထမ်းတွေနဲ့လှုပ်ဆောင်ခဲ့တာဖြစ်ပြီးတော့ရဲတပ်ဖွဲ့ဝင်အင်အား80ကျော်ကလုံခြုံရေးဆောင်ရွက်ခဲ့ပါရယ်အခုလိုဖယ်ရှားရှင်းလင်းရာမှာလမ်းဦးစီးပိုင်မြေနေရာမှာကျူးကျော်ဆောက်လုပ်ထားတဲ့အိမ်နဲ့စက်မှုလျာပိုင်မြေမှာကျူးကျော်ဆောက်လုပ်ထားတဲ့အိမ်စုစုပေါင်းနေအိမ်200ကျော်ကိုဖယ်ရှားရှင်းလင်းခဲ့တာပါညောင်မင်းသားမြို့အနီးမှာရှိတဲ့နေရအများအပြားမှာအုပ်စုဖွဲ့နေအိမ်ကျူးကျော်ဆောက်လုပ်တာတွေကိုဒီဇင်ဘာလလယ်အတွင်းကစတင်ပြုလုပ်လာတာဖြစ်ပြီးကျူးကျော်သူပေါင်း900ဝန်းကျင်အထိရှိလာခဲ့တာ100ကျော်ကိုတော့စက်မှုလျာဌာနကအမှုဖွင့်တရားစွဲဆိုထားပါတယ်ရှင်ပဲခူးတိုင်းဒေသကြီးတိဆောက်ရေးလုပ်ငန်းများကြီးကြပ်ရေးအဖွဲ့ BRCBT နဲ့ပဲခူးတိုင်းဆောက်လုပ်ရေးလုပ်ငန်းရှင်များအသင်းတို့ပူးပေါင်းပြီးအခြေခံကျွမ်းကျင်မှုဆောက်လုပ်ရေးသင်တန်းတစ်ခုကိုပဲခူးမြို့မှာအခမဲ့ဖွင့်လှစ်ပေးနေပါတယ်။ skill labor ကျွမ်းကျင်မှုဆိုင်ရာပယံလက်သမားလုပ်သားတွေပေါ်ပေါက်လာစေဖို့အခုနောက်ပိုင်းလုပ်ငန်းခွင်တွေမှာအရေးအသွေးစစ်ဆေးရေးအဖွဲ့တွေနဲ့ပူးပေါင်းလုပ်ကိုင်နေရတဲ့အတွက်ပယံလက်သမားလုပ်သားတွေအနေနဲ့လည်းလုပ်ငန်းရဲ့ရေပုံရနည်းပညာတွေကိုကောင်းစွာတက်သည့်နားလည်ပြီးအတန်းပညာနည်းပါးတဲ့ပယံလက်သမားအလုပ်သမားတွေအတွက်အလုပ်ကင်အခွင့်အလမ်းလွယ်လင့်တကူရရှိစေဖို့အတွက်ရည်ရွယ်ပြီးတော့ဒီသင်တန်းကိုဖွင့်လှစ်ခဲ့တာလို့ဆိုပါတယ်ရှင်။အေယာဝတီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးကိုအဓိကဆက်သွယ်ထားတဲ့ရန်ကုန်ပသိမ်ကားလမ်းကိုအဆင့်မြင့်တင်ခြင်းလုပ်ငန်းတွေလှုပ်ဆောင်နေတာကြောင့်ဘုံမြထွန်းတရားကိုရပ်ပေါင်း20နီးပါးယာယီပိတ်ထားမယ်လို့တိုင်းဒေသကြီးအစိုးရအဖွဲ့ရုံးကနေသိရပါတယ်။လမ်းအကျယ်ပေ30နီးပါးကွန်ကရစ်လမ်းခင်းမှကြောင့်ပုံမြထွန်းတရားကိုဇန်နဝါရီလ15ရက်နေ့ကနေည12နာရီအချိန်ကစပြီးတော့ရပ်ပေါင်း20နီးပါးပိတ်ထားမယ်လို့တိုင်းအစိုးရအဖွဲ့လျှက်စစ်စွမ်းအင်စက်မှုလက်မှုနဲ့လမ်းပန်းဆက်သွယ်ရေးဝန်ကြီးဦးဝင်းထေးက DVB ကိုပြောပါတယ်။တရားကိုယာယီပိတ်ထားချိန်မှာကက်လျက်တရားဖြစ်တဲ့ညောင်တုံးတရားဟင်းတရားဘက်ကနေတွားရမှာဖြစ်ပါတယ်။လမ်းအဖွဲ့၅ဘွဲ့နဲ့အဆင့်မြင့်တင်ခြင်းလုပ်ငန်းတွေကိုလှုပ်ဆောင်နေပြီးမိုးမကြခင်အမြန်ဆုံးပြီးအောင်လှုပ်ဆောင်ရမှာဖြစ်ပြီးတော့အခုလည်းအားထည့်ပြီးစ조사ဆောင်ရွက်နေပါတယ်လို့သိရပါတယ်ရှင်။စရုပ်ထအကြိမ်မြောင်းမြန်မာဂျပန်ချစ်ကြည်ရေးချယ်ရီပန်းဆိုင်ပွဲတော်ကိုကယားပြည်နယ်လွိုက်ကော်မြို့ဗုဒ္ဓဥယျာဉ်မှာဇန်နဝါရီလ15ရက်နေ့ညနေပိုင်းကပြုလုပ်ခဲ့ပါတယ်။68နှစ်မြောက်ကယားပြည်နယ်နေ့အထိတ်အမှတ်အနေနဲ့ချယ်ရီပန်းပင်200ကိုစိုက်ပျိုးတာဖြစ်ပြီးချယ်ရီပန်းစိုက်ပျိုးပွဲတော်ကိုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်တက်ရောက်စိုက်ပျိုးခဲ့ပါတယ်။
Cherry ban ha Japan we address ala apa tay mwe mu go za piu de lo tit sa shi mu go le go za piu ra jao na naingan za ma shi de chit chi mu go za piu ra phit de lo naingan naw tai mingan pauk go do aw san su ji ga pyo ba de myama japan chit chi ye cherry ban sai pwe go ni pi ro ma na chain yangon ma de chain ne di ka ne lwai ko ma sarautha a chain sai pyo ra phit ba de shin sautha chain myo မြန်မာဂျပန်ချစ်ကြည်ရေးချယ်ရီပန်းဆိုင်ပွဲတော်ကိုကြားပြည်နယ်လွိုက်ကော်မြို့ဗုဒ္ဓဥယျာဉ်မှာဇန်နဝါရီ15ရက်ညနေပိုင်းကပြုလုပ်ပါတယ်68နှစ်မြောက်ကြားပြည်နယ်နေ့အထိမ်းအမှတ်အနေနဲ့ချယ်ရီပန်းပင်200ကိုစိုက်ပျိုးတာဖြစ်ပြီးတော့ချယ်ရီပန်းစိုက်ပျိုးပွဲတော်ကိုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်တက်ရောက်စိုက်ပျိုးခဲ့ပါတယ်ချယ်ရီပန်းဟာဂျပန်နေအတွက်အလှပတိမ်မွေးမှုကိုကူစားပြုသူတို့သက်သာရှိမှုကိုကူစားပြုတာကြောင့်နိုင်ငံခြားမှာရှိတဲ့ချစ်ကြည်မှုကိုကူစားပြုတာဖြစ်တယ်လို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကပြောပါတယ်မြန်မာဂျပန်ချစ်ကြည်ချယ်ရီပန်းဆိုင်ပွဲကိုနေပြည်တော်မှာနှစ်ကြိမ်ရန်ကုန်မှာတစ်ကြိမ်နဲ့လွိုက်ကော်မှာစုထကြိမ်စိုက်ပျိုးတာဖြစ်ပါတယ်ခင်ဗျာတရုတ်သမ္မတရှီကျင်းဖင်ဟာဇန်နဝါရီ18ရက်မှာနေပြည်တော်ကိုရောက်ရှိမှာဖြစ်ပြီးတော့သမ္မတဦးဝင်းမြင့်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်တို့နဲ့တွေ့ဆုံမှာဖြစ်ပါတယ်တရုတ်မြန်မာတပ်တမန်ဆက်ဆံရေးတပ်တန်းတစ်လျှောက်မှာဆိုရင်2011ခုနှစ်နောက်ပိုင်း19နှစ်ကြာကာလအတွင်းမှာတရုတ်သမ္မတတဦးလာရောက်တဲ့ပထမဆုံးခရီးစဉ်တစ်ခုလည်းဖြစ်ပါတယ်အခုခရီးစဉ်ဟာမြန်မာတရုတ်နှစ်နိုင်ငံတပ်နမဆက်ဆံရေး290ပြည့်နှစ်အထိမ်းအမှတ်ဖြစ်တာကြောင့်လာရောက်တာဖြစ်ပြီးတော့နိုင်ငံအကြီးအကဲတွေနဲ့တွေ့ဆုံမှုအပြီးမှာနှစ်နိုင်ငံနားလည်မှုစာချုပ်လွှာတွေလက်မှတ်ရေးထိုးသွားဖို့ရှိတယ်လို့လည်းသိရပါတယ်ချစ်ကြည်ရေးခရီးစဉ်အဖြစ်လာရောက်လည်ပတ်မဲ့တရုတ်သမ္မတရဲ့ခရီးစဉ်နဲ့ပတ်သက်ပြီးမြန်မာစီးပွားရေးလုပ်ငန်းရှင်တွေကတော့နိုင်ငံရဲ့စီးပွားရေးကိုထောက်ပံ့ပေးနိုင်ဖို့မျှော်လင့်တယ်လို့ပြောပါတယ်။ရခိုင်အရေးနဲ့ပတ်သက်ပြီးမြန်မာနိုင်ငံဟာနိုင်ငံတကာမျက်နှာစာမှာအကြက်အတဲနဲ့ရင်ဆိုင်နေရချိန်မှာသမ္မတရှီကျင်းဖင်လာရောက်လဲပတ်တာကမြန်မာနိုင်ငံအတွက်အားစေးတစ်ခွက်ဖြစ်ပေမဲ့ကိုယ်တိုင်အပြေရှားဖြေရှင်းနိုင်ဖို့လိုအပ်တယ်လို့နိုင်ငံရေးလေလာသုံးသပ်သူကပြောပါတယ်။သမ္မတရှီကျင်းဖင်ဟာ NLD အစိုးရလက်ထက်မှာပထမဆုံးအကြိမ်မြန်မာနိုင်ငံကိုလာရောက်လဲပတ်တာဖြစ်ပြီးတော့မြန်မာနိုင်ငံဟာသမ္မတရှီကျင်းဖင်တွားရောက်လဲပတ်တဲ့အာဆီယံနိုင်ငံထဲမှာ6နိုင်ငံမြောက်ဖြစ်ပါတယ်ရှင်။တောင်ကြီးမြို့အနီးချင်းခါမီဓမ္မလုံကောင်ပညာဥယျာဉ်ဖုံးတော်ကြီးတင်ပရာဟိတကျောင်းမှာကျောင်းသားဥယျာဉ်ထောင်ချီရှိလာတဲ့အတွက်အစားအသောက်နဲ့တောက်သုံးရအခက်ခဲကြုံတွေ့နေရပါတယ်။အဲ့ဒီပရာဟိတကျောင်းမှာမိဘမဲနဲ့ဆင်းရဲနွမ်းပါတဲ့ကလေးတွေသာလက်ခံပေးမယ်အခုပညာသင်နှင့်မှာသူငယ်တန်းကနေတက္ကသိုလ်ဝင်တန်းအထိကျောင်းသား1100ရှိတယ်လို့သင်ကြားရေးပိုင်းဆောင်ရွက်နေတဲ့ဥကေတရကပြောပါတယ်။အခုလိုအကန့်အသတ်နဲ့လက်ခံတာဖြစ်ပေမဲ့ကျောင်းသားအရေအတွက်များလာတာတွေဟာကျေးရွာတွေမှာ၄တန်းအထိသာပညာသင်ကြားနေရတဲ့ဆင်းရဲနွမ်းပါကလေးတွေကိုလက်မခံရင်ပညာသင်ကြားဖို့အခွင့်အရေးဆုံးရှုံးနေရတဲ့အခြေအနေတွေကြောင့်ပိုလက်ခံဖြစ်တာလို့ဆိုပါတယ်။ကျောင်းသားတွေအတွက်လည်းငွေကြေးမတက်နိုင်တာကြောင့်အခုလိုပရာဟိတကျောင်းတွေမတက်ရရင်ကျောင်းနေခွင့်မရတော့ဘူးလို့ကျောင်းသားတဦးကပြောပါတယ်။အဲ့ဒီပရာဟိတကျောင်းမှာအစားအသောက်အတွက်ထမင်းတစ်နက်ကိုဆန်၄အိတ်ကုန်ပြီးတရက်ဆန်73အိတ်လောက်ပုံမှန်ကုန်တယ်လို့သိရပါတယ်။အလှရှင်တွေအနေနဲ့မိသားစုအလှရှင်တွေသာရှိပြီးအခါကြီးရက်ကြီးတွေမှသာလာရောက်လှူဒန်းကြတာတွေကြောင့်ဈာကာလမှာအခက်အခဲတွေကြုံရတယ်လို့လည်းသိရပါတယ်။ချင်းခါမီဓမ္မလုံကောင်ပညာဥယျံပရာဟိတကျောင်းမှာပအိုးရှမ်းတောင်ရိုးအင်းဒနုကယန်းလီစုစတဲ့တိုင်းရင်းသားကလေးတွေလာရောက်ပညာသင်ယူနေကြတာပါရှင်ပကိုးတိုင်းဝေါမြို့နယ်ညောင်ပတ္တရားကျေးရွာမှာဇန်နဝါရီလ16ရက်မနက်အစောပိုင်းကနေအိမ်တစ်လုံးမီးလောင်ကျွမ်းမှုကြောင့်လမ်းမလျှောက်နိုင်တဲ့ပိုလီယိုရောဂါသည်2ဦးမီးလောင်သေးဆုံးခဲ့တယ်လို့ဝေါ်မြို့နယ်မိသက်ဦးစီးဌာနတာဝန်ရှိသူကပြောပါတယ်။မနက်6နာရီခွဲလောက်မှာမီးစတင်လောင်ကျွမ်းခဲ့တာဖြစ်ပြီးနာရီဝက်ဝန်းကျင်လောက်လောင်ကျွမ်းခဲ့တာပါ။နေအိမ်အတွင်းမှာလမ်းမလျှောက်နိုင်တဲ့အသက်19နှစ်နဲ့အသက်16နှစ်အရွယ်ပိုလီယိုရောဂါသည်ညီကို2ဦးသေဆုံးခဲ့တယ်လို့ဆိုပါတယ်။မီးလောင်ကျွမ်းတဲ့အချိန်မှာလယ်ကွင်းအတွင်းကနေအိမ်အတွင်းမှာသေဆုံးသူ2ဦးတည်းရှိနေပြီးဖခင်ဖြစ်သူကခရီးထွက်နေတယ်မိခင်ဖြစ်သူကတော့အလုတ်ကိစ္စနဲ့မနက်အစောပိုင်းကလေးကထွက်သွားတယ်လို့သိရပါဗျ။အဲ့ဒီလိုမီးလောင်ကျွမ်းမှုကြောင့်2ဦးသေဆုံးခဲ့ပြီးလယ်ထဲပျက်စီးခဲ့တာတန်ဖိုးငွေ3000လောက်ဆုံးရှုံးခဲ့တယ်လို့မိသက်ဌာနကပြောပါတယ်ရှင်။
Nissin Jinpa Mie Pite, Mumbi Ne Jaimuro Mune Rega, Tongdin In Nga Pan Puerogu, January La Sachau Ye Manet Pai Nga Eri In Ma Jinpa Gejabare, Tongdin In Nga Pan Puerogu, Bozin Bongza Grega, Tanitaka Bongman, Jinpa Lagejara Pipare, In Ni Anna Jira Repite, Napu In Jira, Jongwe Jira Ne Gosa Jira Rega, Nissin Leja Sanine Pulo Kejare, Ludagan Riga Piovare. એરી ngā phan pwae rō gō yē a chē nē jī bī lō wā rā phit bī rō nā thāng sā khon nā khu nē nāo pāng lō gā sā bī rō lū mū gō yē sā mian nā rī gā nē tā sē lū dī miā lā rā phit bā rē phuīn pwae tā yē bē sō bē mē ē nē gā yē khan bī ngā gō nē a tī lā yāo phan zī gwen piu thā rē lū gō sā jē rā ōchō yē mū gā piu bā rē એરી ngā phan pwae rō jīn bā nāi bō a dwē yō yā dā lē a yā bā yē nān rō rē sēn dā yī nē yā rē sēn chī rā nē gō piu lō bē yā bī nga phan pwae ro sa tin jin pa jain ga ni ta gu la yin ye khan ne a thi bdu ma so la yauk phan si nai ne lo ti ya ba de shin mandalay tai maitila myo ne lein daw ywa a she ba ma shi de japan ya yi sai yong haung niya ma dutiya ka ba sit a twin ga japan sit ti re ye a yo su re go january la 13 yak ga ni 15 yak ne a thi 3 yak ja sha phwe kae ba de sha phwe mae niya ma a lou tama re ne ba kho zat twin ne 2b 15 ရက်နေ့မှာတော့ရိုးပြတ်တော်တဲ့ကပေါင်ယိုး2ချောင်းနဲ့လူအယိုးအဆအနတွေတွေ့ရပါတယ်။အယိုးအဆအနအနှဲငယ်ကိုတော့ဂျပန်လူမျိုးအယိုးဟုတ်မဟုတ်စစ်ဆေးဖို့ယူသွားတယ်လို့လိန်တော်ရွာအုပ်ချုပ်ရေးအဖွဲ့အတွင်းရေးမှူးကပြောပါတယ်။ဂျပန်စစ်တီအယိုးရှာဖွေတဲ့အဖွဲ့ဟာမိထီလာမျိုးအတွင်းမှာရှိတဲ့ဂျပန်စစ်တီအထိုင်းအမှတ်ကြောက်တိုင်ရှိတဲ့နေရာ3ခုကိုသွားရောက်ခါရဝပြုခဲ့ပါတယ်။အခုလာရောက်ရှာဖွေတဲ့ဂျပန်ယာယီဆေးရုံဟောင်းနေရာမှာရှာဖွေတာဟာပထမဦးဆုံးအကြိမ်ဖြစ်ပြီးမိထီလာမြို့နယ်အတွင်းမှာတော့အရင်ကအခုလိုရှာဖွေမှုတွေလုပ်ခဲ့သလိုဂျပန်စစ်သည်တွေရဲ့အယိုးစုတွေ့ခဲ့ရင်အဲ့ဒီနေရာမှာပဲအထိတ်အမှတ်ကြောက်တိုင်လုပ်ပြီးမြေပြန်လည်မြုပ်ခဲ့ကဆွေမျိုးသားချင်းတွေအနေနဲ့နှစ်ဆင်လာရောက်ကြောတာတွေလုပ်လို့ရှိတယ်လို့ဒေသခံတွေကပြောပါတယ်ရှင်တဝဲခရိုင်လောင်းလုံမြို့နယ်မောင်မကန်ကမ်းခြေသဲတောင်ပြင်မှာစေးရောင်းချတဲ့ကျူးကျော်ဆိုင်50ဝန်းကျင်လောက်ရှိလာတဲ့အတွက်တာဝန်ရှိအဖွဲ့အစည်းများကြက်ကြက်မက်မက်ကင်တွဲပေးဖို့လိုအပ်နေတယ်လို့မောင်မကန်ကျေးရွာအုပ်ချုပ်ရေးမှူးဦးတန်းနိုင်ကပြောပါတယ်။လွန်ခဲ့တဲ့၄နှစ်၅နှစ်လောက်ခရဲကကျူးကျော်ဆိုင်တွေကိုမြို့နယ်အဆင့်ထွေအုပ်စီးပင်ရဲတပ်ဖွဲ့တို့ပါတဲ့မြို့နယ်အဆင့်ကြီးကြပ်ရေးကော်မတီနဲ့မောင်မကန်ကမ်းခြေတန့်ရှင်းသာယာလှပရေးနဲ့စီကံထိန်းသိမ်းရေးကော်မတီတို့ကရှင်းလင်းခဲ့ပြီးအခု2နှစ်3နှစ်မှာကမ်းခြေတဲတောင်ပြင်မှာပြန်ပြီးတော့ကျူးကျော်လာပြီးဈေးရောင်းချလာကြတာဖြစ်တယ်လို့ပြောပြပါတယ်ရှင်။တဝဲခရိုင်လောင်းလုံမြို့နယ်မောင်မကန်ကျေးရွာနဲ့ကမ်းခြေမှာဟိုတယ်နဲ့တဲခိုကန်လုပ်ငန်းလုပ်ကင်သူ30ကျော်ရှိနေပေမဲ့တပ်ဆိုင်ရာအဖွဲ့အစည်းရဲ့ခွင့်ပြုချက်လိုင်စင်နဲ့လုပ်ကင်နေတဲ့ဟိုတယ်နဲ့တဲခိုကန်ကတော့6ခုပဲရှိတယ်လို့သိရပါတယ်။မောင်မကန်ကမ်းခြေမှာဟိုတယ်လုပ်ငန်းလိုင်စင်ရရှိထားတာ3ခုရှိပြီးစီပင်လိုင်စင်ရရှိထားတာ3ခုရှိတယ်လို့တပ်ဆိုင်ရာတာဝန်ရှိသူတွေကပြောပါတယ်။ကမ်းခြေမှာဆောက်လုပ်နေတဲ့အဆောက်အုံတွေကိုဆောက်လုပ်ခွင့်မရှိလို့တွားရောက်တားမြစ်ခဲ့တယ်လို့စီပင်ကိုအကြောင်းကြားပြီးတားမြစ်ထားပေမဲ့ဆက်ပြီးလုပ်ကင်နေကြတာလို့မောင်မကန်အုပ်ချုပ်ရေးမှူးကပြောပါတယ်။အဲ့ဒီလိုလိုင်စင်မရှိပဲတဲခိုကန်လုပ်ငန်းလုပ်ကင်နေလို့ပြဿနာတစ်စုံတစ်ရာဖြစ်လာရင်ဖြေရှင်းရခက်မယ်လို့လည်းဆိုပါတယ်။မောင်မကန်ကျေးရွာဟာတစ်တော့ကျိုးပြင်ကာကွယ်ရေးတော်တဲ့ရောက်နေတဲ့အတွက်ဒေသခံတွေမှမြေယာအသုံးပြုခွင့်ပြေစာမရှိကြတယ်လို့လိုင်စင်လျှောက်ချင်ပေမဲ့လျှောက်မရဘူးဖြစ်နေတယ်လို့မောင်မကန်ကမ်းခြေမှာတဲခိုကန်လောက်ကင်သူတူကပြောပါတယ်ရှင်မောင်တော်နေဆက်မှာရခိုင်မျိုးနွယ်စုတိုင်းရင်းသားများပညာသင်ကြားနိုင်ရေးအတွက်မရှိမဖြစ်လိုအပ်နေတဲ့နဒါတောင်ပညာဌာနပရာဟိတအကြောင်းကိုမူလနေထိုင်ရာနဒါတောင်ကျေးရွာကိုပြောင်းရွှေ့ရင်အခက်အခဲတွေတွေ့လာနိုင်တယ်လို့ဆရာတော်နဲ့အကြောင်းသူအကြောင်းသားတွေကပြောပါတယ်နဒါတောင်ပညာဌာနပရဟိတအကြောင်းကို2012ခုနှစ်မှာမောင်တော်မြို့နယ်မြောက်ဖက်အဆုံနဒါတောင်ကျေးရွာမှာစတင်တည်ထောင်ခဲ့ပါတယ်။2019အကြမ်းဖက်ဖြစ်စဉ်မှာနဒါတောင်ကျေးရွာနဲ့နဒါတောင်ပညာဌာနပရဟိတအကြောင်းပါအကြမ်းဖက်သမားတွေရဲ့မိရှုဖြက်စီးခြင်းခံခဲ့ရတာဖြစ်ပါတယ်။မောင်တော်မြို့ပေါ်မှာရှိတဲ့မြို့မဖုံးတော်ကြီးအကြောင်းမှာယာယီနေထိုင်ပြီးတော့ပညာမတင်ကြားနိုင်တဲ့ရခိုင်မျိုးနွယ်စုចောင်းသားចောင်းသူ420ကိုပညာတင်ကြားပေးနေတာပါ။နဒါတောင်ကျေးရွာဟာ2019ခုနှစ်ဩဂတ်လ25ရက်နေ့အကြမ်းဖက်ဖြစ်စဉ်မှာ ARS အကြမ်းဖက်အဖွဲ့ရဲ့မိရှို့ဖြက်စီခံရပြီးနောက်ကျေးရွာသူကျေးရွာသားတွေဟာမောင်တော်မျိုးပေါ်နဲ့ဆွေမျိုးတွေရှိရာကျေးရွာတွေမှာနေထိုင်နေခဲ့ကြရပါတယ်။နှစ်နှစ်ကျော်လောက်ကြာမှာတော့အိန္ဒိယနိုင်ငံရဲ့ထောက်ပံ့ငွေနဲ့ပြန်ပြီးတိဆောက်ပေးထားတဲ့နဒါတောင်ကျေးရွာမှာရှိတဲ့နေအိမ်တွေမှာဒီဇင်ဘာ17ရက်နေ့ကစပြီးတော့
ပြန်လည်နေထိုင်နေကြပါပြီရှင် Mrs. Universe 2019ဆုရှင်မဟန်နီကိုရန်ကုန်မြို့တော်စီမံသားရေးကော်မတီကဂုဏ်ပြုအခမ်းအနားပြုလုပ်ခဲ့ပါတယ် Mrs. Universe 2019ပြိုင်ပွဲကြီးကိုဒီဇင်ဘာ30ရက်နေ့ကတရုတ်ပြည်သူသမ္မတနိုင်ငံမှာအင်ရှင်အဖြစ်ကျင်းပခဲ့ပြီးကမ္ဘာနိုင်ငံအသီးသီးကနေကိုစားပြုအလှမဲ90ကျော်ပါဝင်ရှင်ပြိုင်ခဲ့ကြပါတယ်ဝင်ရောက်ရှင်ပြိုင်တဲ့ပွဲမှာတော့အသက်38နှစ်အရွယ်သားသမီး3ယောက်မိခင်ဖြစ်တဲ့အိန်အောင်ရှင်မမြမအလှမဲတဦးဖြစ်တဲ့မဟန်ကြီးကနေဝင်နာစုကိုဆုခုရရှိခဲ့တာပါအခုလိုဝင်နာစုကိုဆုခုရရှိခဲ့တဲ့မဟန်ကြီးကိုဂုဏ်ပြုတဲ့အခမ်းအနားမှာမြို့တော်ဝန်ဦးမမောင်ဆိုးကဂုဏ်ပြုစုချီးမြှင့်ခဲ့ပြီးအိန်အောင်ရှင်မတယောက်အနေနဲ့အခုလိုစုဆုခုရရှိတာဟာမြမပြည်ကအမျိုးသမီးတွေအတွက်များစွာသောအားအင်ကိုဖြစ်စေတယ်လို့ဆိုပါတယ်ဝင်းနာဆုရှင်မဟန်နီဟာ Miss Goldenland မြန်မာ Organization ရဲ့ President အဖြစ်တာဝန်ထမ်းဆောင်နေပြီး42ကြိမ်မြောက် Mrs. Universe 2019ပြိုင်ပွဲကြီးမှာမြန်မာနိုင်ငံကိုစားပြုအလှမဲ့အဖြစ်သွားရောက်ရှင်ပြိုင်ခဲ့တာဖြစ်ပါတယ်ရှင်ပဲခူးတိုင်းဒေသကြီးညောင်လေးပင်မြို့နယ်မှာဇန်နဝါရီလ2ရက်နေ့ကနေ16ရက်နေ့အထိကြားပြတ်သကောင်စရင်ကောက်ယူရမှာလူမှုရေးစာဝတ်နေရေးစီးပွားရေးအခြေအနေတွေကိုအဓိကထားကောက်ယူနေတယ်လို့မြို့နယ်လူဝင်မှုကြီးကြပ်ရေးဦးစီးဌာနကပြောပါတယ်။ကြားပြတ်သကောင်စရင်စစ်တမ်းဟာလူဦးရေအပြင်လူတွေရဲ့စားဝတ်နေရေးလူမှုရေးစီးပွားရေးဘလောက်တောင်အခြေအနေတိုးတက်ပြောင်းလဲနေပြီလဲဆိုတာကိုအဓိကထားကောက်ယူတာဖြစ်ပါတယ်။သကောင်စရင်ကောက်ယူတာကိုမြင်လိုက်တာနဲ့လူဦးရေကိုအဓိကထားကောက်ယူတယ်လို့ထင်မြင်နေကြတာကြောင့်ကြံခဲ့တဲ့အိမ်တွေအနေနဲ့လူဦးရေစရင်နဲ့မပါမှာကိုစိုးရိမ်ကြတဲ့ပြည်သူတွေလည်းရှိနေတယ်လို့မြို့နယ်လာဝကဦးစည်းအရာရှိဦးစောနိုင်ကပြောပါတယ်ရှင်တက်မတော်နဲ့အေအေတို့ပြီးခဲ့တဲ့ဇန်နဝါရီ9ရက်နေ့ရေမြက်ကျေးရွာအုပ်စုညောင်မင်းလှကျေးရွာအနာတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားပြီးနောက်ပိုင်းကျေးရွာအတွင်းကထွက်ပြေးမရပဲကျန်ရစ်ခဲ့တဲ့အထဲမှာမတန်ဆွမ်း5ဦးနဲ့အသက်ကြီးပိုင်းတွေလည်းအများအပြားပါဝင်နေပါတယ်ပြီးခဲ့တဲ့ဇန်နဝါရီ9ရက်နေ့တက်မတော်နဲ့ရခိုင်တက်မတော်အေအေတို့ရေမြက်ကျေးရွာအုပ်စုညောင်မင်းလှကျေးရွာအနီးတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားတဲ့အခါအဲ့ဒီကျေးရွာအနီးနားကဒေသခံတွေဘေးရွာကိုထွက်ပြေးခဲ့ပေမဲ့ထွက်မပြေးနိုင်မဲ့အခုလိုကျေးရွာတွင်ပိတ်မိနေကြတာဖြစ်ပါတယ်။ညောင်မင်းလှကျေးရွာအတွင်ပိတ်မိနေတဲ့အလုံးကယ်ထုတ်လာခဲ့ပေမဲ့အသက်60အရွယ်ဦးအောင်သိန်းဖြူဆိုတဲ့လူကြီးတဦးကတော့တခြားနေရာဒေသကိုမသွားခြင်းနဲ့ဆန္ဒကြောင့်ခေါ်မရပဲမိမိဆန္ဒအလျောက်ကျေးရွာအတွင်နေရစ်ခဲ့တယ်လို့သွားရောက်ကဲထုတ်ခဲ့တဲ့မေယုရင်သွေးလူမှုကယ်ဆယ်ရေးအဖွဲ့ကပြောပါတယ်ပိတ်မိနေတဲ့လူတွေကိုကယ်ထုတ်နိုင်ဖို့ရခိုင်ပြည်နယ်အစိုးရအဖွဲ့ကလုံခြုံရေးနဲ့နယ်စပ်ရေးရဝန်ကြီးဗိုလ်မှူးကြီးမင်းတန်ထံကိုတရားဝင်စာတင်ပြီးနောက်ပိုင်းအခုလိုသွားရောက်ကယ်ထုတ်ခဲ့တာဖြစ်ပြီးတော့ညောင်မင်းလှကျေးရွာမှာတက်ဆွဲထားတဲ့တက်မတော်နဲ့တစုံတရာပြဿနာမရှိခဲ့ဘူးလို့ကယ်ထုတ်ခဲ့သူတွေကဆိုပါတယ်ရှင်တရုတ်နိုင်ငံတမရရှီကျင့်ဖြင့်ရဲ့မနက်ဖြန်မြန်မာနိုင်ငံကိုလာရောက်ဖို့ရှိတဲ့ခရီးစဉ်ကိုဝမ်းမြောက်စွာကြိုဆိုကြောင်းဝါလနက်ကင်တပ်ဖွဲ့ UWSA နဲ့ရှမ်းအဖွဲ့အစည်းတွေကအသီးသီးထုတ်ပြန်ကြေညာပါတယ်။တရုတ်တမရဟာမြန်မာတရုတ်ဆက်ဆံရေးနှစ်80ပြည့်အထိမ်းအမှတ်အနေနဲ့မြန်မာနိုင်ငံကိုလာရောက်တာဖြစ်ပြီးလက်ရှိ NLD အစိုးရလက်ထက်မှာတရုတ်တမရတဦးအနေနဲ့ပထမဆုံးအကြိမ်လာရောက်မဲ့ခရီးစဉ်လည်းဖြစ်ပါတယ်။ဒီခရီးစဉ်ဟာနှစ်နိုင်ငံကံကြမ္မာအကျိုးတူအဖွဲ့တည်ဆောက်နိုင်ဖို့ခိုင်မာတဲ့အခြေခံအုတ်မြစ်လည်းဖြစ်ကြောင်းနဲ့မြန်မာနိုင်ငံငိမ့်ချမ်းရေးနေဆက်ဒေသတည်ငြိမ်အေးချမ်းရေးမြောက်ပိုင်းငိမ့်ချမ်းရေးပြဿနာတွေအတွက်လိုအပ်နေချိန်မှာရောက်ရှိလာလို့ကြိုဆိုကြောင်း UWSA ဝါတက်ဖွဲ့လာရှိုးဆက်ဆံရေးယုံတာဝန်ခံဦးညီရန်က DPP ကိုပြောပါတယ်။အလားတူရှမ်းပြည်မြောက်ပိုင်းနမ်ခမ်းမြို့နယ်တွင်ရှိရမ်မီရပ်ဖတွေရှမ်းတိုင်းရင်းသားများဒီမိုကရက်တစ်ပါတီကြားပြူပါတီမြို့နယ်တောင်သူလက်သမားများအသင်းလူမှုညီညွတ်ရေးအသင်းရှေးဟောင်းအမွေအနှစ်နဲ့သမိုင်းဝင်နေရများထိမ့်သိမ့်ကာကွယ်စောင့်ရှောက်ရေးအသင်းစတဲ့အဖွဲ့၅ဘွဲကလည်းပူးပေါင်းပြီးတမရရှိချင်းဖြင့်ရဲ့ခရီးစဉ်ကိုလှိုက်လဲစွာကြိုဆိုကြောင်းထုတ်ပြန်ပါတယ်။ဒါပေမဲ့တရုတ်အနေနဲ့မြန်မာနိုင်ငံမှာ BRI စီမံကိန်း Belt and Road Initiative လုပ်မယ်ဆိုရင်တဘာဝပတ်ဝန်းကျင်ဆိုင်ရာထိခိုက်မှုစမ်းစစ်ခြင်းလူမှုရေးဆိုင်ရာထိခိုက်မှုစမ်းစစ်ခြင်းတွေကိုအများယုံကြည်နိုင်လောက်အောင်လှုပ်ဆောင်ဖို့နဲ့မလုံဆောင်ပါက BRI စီမံကိန်းကိုကန့်ကွက်တဲ့အကြောင်းလဲရှမ်းအဖွဲ့၅ဘွဲကထုတ်ပြန်ထားပါတယ်ရှင်။ AOD တိုင်းဒေသကြီးအတွင်းမိုးရသည့်ရေကြီးရေလျှံနာကိုကာကွယ်ဖို့နဲ့လယ်သမားတွေအောင်ရေရရှိနိုင်အောင်တိုင်းဒေသကြီးအစိုးရရန်ပုံငွေနဲ့ငွေကြက်တန်းပေါင်း 6,000 နီးပါးအသုံးပြုပြီးရေနှုံမြောင်းအရှိမိုင်900နီးပါးကိုပြန်လည်တူးဖော်သွားမယ်လို့တိုင်းဒေသကြီးအစိုးရအဖွဲ့ရုံးကနေသိရပါတယ်။
2019-2020 ဖန်တာရည်နှစ်အတွင်းတိုင်းဒေသကြီးရန်ပုံငွေကျပ်တန်းပေါင်း 1,969.235 တန်းကိုအသုံးပြုပြီးတိုင်းအတွင်းတိမ်ကောနေတဲ့မြို့နယ်တွေကရေနှုတ်မြောင်းပေါင်း152မြောင်းအလျားမိုင်ပေါင်း 489.251 မိုင်ကိုပြန်လည်ထူဖော်ပေးမှာလို့တိုင်းဒေသကြီးဆယ်မြောင်းနယ်ရေအသုံးချမှုစီမံခန့်ခွဲရေးဦးစီးဌာနကညွှန်ကြားရေးမှူးဦးကြည်စွေကပြောပါတယ်ဧရာဝတီတိုင်းမှာဇန်နဝါရီလပထမဘက်အတွင်းတောင်သူတွေအောင်ရည်မရရှိတော့တာကြောင့်ပသိမ်ခရိုင်နဲ့မဦးပင်ခရိုင်အတွင်းမှာရှိတဲ့ကျေးရွာအုပ်စုတွေကစပားဆိုင်ဧက 8,000 ကျော်ပျက်စီးရမယ့်အခြေအနေတွေနဲ့ရင်ဆိုင်နေရတယ်လို့ဒေသခံတောင်သူတွေကပြောဆိုနေပါတယ်ရှင်။ရခိုင်ပြည်နယ်မောင်နှောမြို့နယ်တောင်ပိုင်းအလဲတန်းကျော်ကမ်းခြေအနီးဝေးလောက်ငါးတကောင်ဇန်နဝါရီလ16ရက်မနက်ပိုင်းကကမ်းတင်သေဆုံးနေပါတယ်။ငါးလုပ်ငန်းကတာဝန်ရှိသူတွေကိုဆေလွတ်ထားတယ်ဘာကြောင့်တေဆုံးရတယ်လဲရေထုညဉ့်နဲ့အတွက်ကြောင့်လားတဘာဝအတိုင်းတေတာလားဆိုတာကိုသိရှိဖို့ဖြစ်တယ်အရှင်ဆိုတော့သူအသက်ရှင်နိုင်ဖို့ကြိုးစားပေးရမယ်အသေးဆိုတော့လည်းမြေမြုပ်လိုက်ရမယ်လို့ခရိုင်ထွေထွေအုပ်ချုပ်ရေးမှူးဦးစိုးအောင်ကပြောပါတယ်အဲ့ဒီဝေလငါဟာအရှေ45ပေလုံးဘက်ပေ30လောက်ရှိပါတယ်မောင်တော်ကန်းကြီးတစ်လျှောက်မှာပထမဆုံးတောင်တင်တေဆုံးတာဖြစ်တယ်လို့သိရပါတယ်ရှင်